ဒီကောင်လေးနဲ့ဘိုဒီကိုလျှော့ပြီးတော့ဘိုလိုချင်သလိုဒုံးပြီးလို့ရမယ်တကယ်လို့မိမိက24ဘိုဒုံးချင်တယ်အဲတတိယဘိုဒုံးချင်တယ်ဆိုလို့ရှိရင်လည်းဒီကောင်လေးက3x7ဘိုကနေသူက ပါဝါကြည့်လိုက်မယ်ဆိုတော့အရင်ဆုံးနေတဲ့ဒီကောင်ကို3.7ပုံမှာထားလိုက်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကောင်ရဲ့အောက်ပုတ်ကိုတီးရဖို့အတွက်ဒီမှာနော်ဒီဒီဂျစ်တယ်မာတီမီတာလေးကိုအသုံးပြုမယ်အဲ့တော့ဒီမှာထားမယ်ပြီးတော့နော်ဒီမှာနှုတ်ကနှုတ်ကိုတက်လိုက်မယ်အပေါင်းကအပေါင်းကိုတက်လိုက်မယ် ဒါဆိုလို့ရှိရင်ဒီသူ့ရဲ့အောက်ပုတ်ကိုပေါ့နော်အောက်ပုတ်ဘိုဒီကိုဒီကောင်နဲ့ကြည့်မယ်ဒီမှာကအင်ပုတ်ဘိုဒီပေါ့နော်အဲ့တော့နှုတ်ကဒီမှာ V- ဒါဆိုလို့ရှိရင်ဒီမှာလောလောဆယ်အောက်ပုတ်ဘိုဒီ10ပုတ်ဆိုပြရအောင်နော်အဲ့တော့ဒီကောင်ကိုဘောလုံးကွန်ထရိုးကိုဖြည်းဖြည်းလှည့်ကြည့်လိုက်နော်ဒီမှာအင်ပုတ်ဘိုဒီက3.8ပုတ်နော်2.8ပုတ်မှာဒီကောင်အောက်ပုတ်ဘိုဒီကဒီမှာ10.25ပုတ်ပဲနော်အဲ့တော့ဒီကောင်ကိုဖြည်းဖြည်းလှည့်ကြည့်လိုက်မယ်နော်ဒါဆိုရင်ဒီဘက်ကရှော့ရာ ဒီမှာဒီကောင်2.7ဘိုးဝင်ပါတော့ဒီကောင်1.2ဘိုဒီရှော့ပြရအောင်နော်အမိုက်2ဘိုဒီရှော့ပြရတယ်ပြီးရင်ဒီကောင်ကိုပြန်ပြီးတော့ညာကြည့်မယ်ပေါ့နော်ဘိုဒီကိုပွားကြည့်လိုက်မယ်ဒါဆိုရင်ဒီမှာ2.5ဘို 80 90 ဘို 91 ဘို 20 ဘို 21 ဘို 22 ဘို 23 24 25 26 27 28 29 30 31 31 32 31 ဒီမှာဒါဆိုလို့ရှိရင်ဒီကောင်ကအများဆုံး 40ဘိုဒီပေါ့နော်ရတယ်ဒီကောင်ကိုအဲရီကမန်ဒက်ပေးထားတာပေါ့နော်သူ့ကိုသုံးဖို့အတွက်ဒါဆိုလို့ရှိရင်ဒီကောင်ကအများဆုံး 24 ဘိုလောက်ဒီပေးသုံးတာပေါ့ပေါ့နော်ဒါအဲ့ဒါများလာလို့ရှိရင်ဒီကောင်ကစံပြပြတ်သွားတာတွေပါဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကောင် 3.7 3.8ဘိုအဝင်မှာဒီကောင် 40ဘိုပေါ့နော်40ဘိုအဲ့တော့ဒီကောင်ကိုအရင်ဆုံးတွဲဖို့မှာပြန်ထားကြည့်လိုက်မယ်ပေါ့နော် ဒီမှာဒီကောင်က2.7ဘိုအဝင်ဒီကောင်က12ဘိုเนาะ12ဘိုအောက်ဘိုပေါ်တယ်เนาะအဲ့တော့ဒီကောင်ကိုဘိုဒီကိုလည်းတင်ကြည့်လိုက်မယ်ဒီမှာဘိုဘိုเนาะ5ဘိုเนาะဘိုဒီလုံးဝမချိန်တော့เนาะ constant ဘိုတွေဖြစ်တယ်ဒီမှာအောက်ဘိုဒီကတင်နေတယ်ပေါ့เนาะဘိုဒီလုံးဝပြောင်းလဲွားခြင်းမရှိဘူးเนาะအဲ့တော့ဒီမှာဒီကောင်ကိုဖြည်းဖြည်းလှည့်ကြည့်မယ်5ဘို9ဘို10ဘို11ဘို12ဘို13ဘို14ဘို
ဒီမှာအင်ဘိုဘိုဒီ20ဘိုးမှာနော်20ဘိုးဒီအင်ဘိုမှာဒီတော့3.7ဘိုးပေါ့နော်3.7ဘိုးဒါဘက်ထရီအဲ့ဒီအဲ့ဒီဘိုနော်အဲ့ဒီအဲ့တော့ဒီမှာအပေါင်းဒီမှာနှုတ်ပေါ့နော်ဒါဆိုရင်ဒီမှာနော်နေရာကောင်းတယ်ပေါ့နော်ဒီမှာဒါက20ဘိုးအင်ဘိုမှာ320ဘိုးတုံးတာပေါ့နော်အဲ့တော့ဒီမှာကို5ဘိုးမှာထားပြီးတော့တုံးကြည့်လိုက်ဒါဆိုရင်ဒီမှာဒီတက်လိုက်မယ်နော် 5ဘုံမှာထားကြည့်မယ်5ဘုံမှာထားပြီးတော့เนาะဒါဆိုလို့ရှိရင်ဒီကောင်က5ဘုံ ဒါဆိုလို့ရှိရင်ဒီမှာသူ့ကိုတွဲဖို့မှာထားလိုက်မယ်တွဲဖို့မှာထားပြီးတော့ဒီမှာဒါဆိုလို့ရှိရင်ဂျီမီဒီယာเนาะတွဲဖို့မီဒီအဲဒီကောင်ကိုဒီချက်ထုံးကြည့်လိုက်နော်ဒါမှအနောက်နော်ဒါဆိုရင်အပေါ့နော်ဒါဆိုလို့ရှိရင်ဖုန်းလိုရတယ်ပေါ့နော်တွဲဖို့မီဒီကိုလည်းထုံးလိုက်ရတယ် ဒီလိုကိုက3.7ဘုံမှာထားကြည့်လိုက်မယ်ပေါ့နော်ဒီကောင်ကိုဒါဆိုရင်နော်ဒီမှာဒီကောင်3.8ဘုံမှာထားကြည့်လိုက်မယ်3.8ဘုံနော်ဒီကောင်မှာထားကြည့်လိုက်မယ်3.8ဘုံအဝင်မှာဒီကောင်ကို5ဘုံမှာအောက်ဘုတ်ကိုအရင်ဆုံးထားကြည့်လိုက်မယ် ဒါဆိုလို့ရှိရင်အောက်ဘုတ်ကတွဲဖို့ဖြစ်နေတယ်အဲ့တော့ဒီကောင်ကိုရှုံမယ်နော်ဒီမှာ3.7ဘုံအဝင်ဒီမှာ5ဘုံအောက်ဘုတ်ထားမယ်နော်ဒါဒီကောင်ကိုတစ်ချက်ထွန်းကြည့်လိုက်မယ်ဒီမှာနော်5ဘုံကိုလည်းထွန်းလို့ရတယ်နော်အဲ့ဒီနော်ဒီကောင်ကိုတွဲဖို့မှတစ်ချက်ထားကြည့်လိုက်မယ် ထားကြည့်လိုက်မယ်။ငါတွဲဖို့မီဒီပေါ့နော်။တွဲဖို့မီဒီကိုထုံးကြည့်လိုက်မယ်။ဟုတ်ပါ။နောက်နော်။ဒါဆိုလို့ရှိရင်ဒီမှာထုံးလို့ရတယ်နော်။အဲ့တော့ဒီရှိုးအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတို့ဒီပါတယ်။နောက်ဗီဒီယိုမှာပြန်ပြေးကြမယ်နော်။ဘိုင်ဘို